မြင်္ဂလာပါအခုဒီ clip studio မှာအရန်မိုက်တဲ့ function လေးတစ်ခုပြပါမယ်အဲ့ဒါဒီ comic artist တွေရောတခြားတခြားသောနိုင်ငံရဲ့ခြား artist တွေရောသုံးကြပါတယ်ဟိုဘာလဲဆိုတော့အခုဒီ window ရဲ့မှာတချို့ရှာမတွေ့တဲ့တွေပေါ့နော်အဲ့လိုမျိုးတွေဆိုလို့ရှိရင်အခုဒီ window ရဲ့ material ရဲ့မှာဘာရှိလဲဆိုတော့ material 3D တို့ pose တို့ illustration တို့ဒီ effect line တို့ဘာတို့အများကြီးရှိလိမ့်မယ်အဲ့အဲ့ဒီနေရာမှာတခုခုဖွင့်လိုက်တယ်ဆိုလို့ရှိရင်အခုဒီမှာမြင်ရပါလိမ့်မယ်နော်အရင်မိုက်တဲ့ဟာလောလောဆယ်ကြည့်လိုက်လို့ရှိရင်ရှုပ်တော့ရှုပ်နေလိမ့်မယ်အဲဒါမဲ့ဟိုဒီ 3D ဆိုတဲ့ panel ကိုလာလိုက်လို့ရှိရင်တော့အဆင်ပြေတော့ပါလိမ့်မယ်ဒီတိုင်းမဲ့အခုတို့ဒီ window တွေကနေမရှာကြဘူးဆိုလို့ရှိရင်အခုတို့ဒီ banner မှာ icon ရှိတယ်ဒီနာ icon လေးနော် icon ပုံစံကကြတော့ဒီလိုနောက်ဒီလို cube လေးနဲ့ folder ပုံစံလေးပြရတာပေါ့နော်ရှာလို့တွေ့မှာပါဆိုတော့အဲ့လားလေးနေလိုက်လို့ရှင်ဒီပုံစံလေးမြင်လဲမြင်ရလိမ့်မယ်အကုန်နဲ့တူချင်မှလည်းတူလိမ့်မယ်ကွာတည်လားဒါပေမဲ့အဲ့ 3D တွေဖွင့်လိုက်လို့ရှင်အရင်ဆုံးတော့ကိုတို့ဘာယူရလဲဆိုတော့အဲ့ဒီမှာဒီမရှိနေတဲ့ body type ဆိုတဲ့ဟာလေးနော်အဲ့ဒီမှာမှာ male ရယ် female ရယ်ဆိုပြီးတော့ရှိတယ်ကိုကဒီယောက်ျားလေး character ဆွဲမှလာဒါမှမဟုတ်လို့ရှင် main click character ဆွဲမှလာပေါ့နော်တကူကူယူလိုက်အခုလောလောဆယ်တော့ကိုကတော့ဒီ male character ကိုကိုယူလိုက်တယ်ဒီလို drag ဖြည့်ပြီးတော့ drag ဆွဲလာတယ်ဒီနာရောက်လို့ရှိရင်ကိုယ်တမလှလိုက်လှလိုက်တယ်။နောက်လှလိုက်တဲ့ခါကျလို့ရှိရင်နည်းနည်းတော့စောင့်မှာပေါ့သူဒီ 3D pose ကြီးတစ်ခုလုံးလုပ်မှာဆိုတော့ဒါဆိုလို့ရှိရင်ဒါကိုရဲ့ 3D default ပုံစံပေါ့နော်။ဒါ 3D character တွေဆိုလို့ရှိရင်ဒီလိုပုံစံပဲလာတယ် default ။အဲ့လိုပုံစံရတယ်။ရတဲ့ခါကျလို့ရှိရင်ကိုကဒီ body အချိုးပုံမှာပဲ drawing လုပ်မှာလားမလုပ်ဘူးဆိုလို့ရှိရင်တခြားသောဘလို့ပုံစံမျိုးနဲ့လုပ်မလဲပေါ့နော်။တချို့ကျတော့လေဟိုဒီကိုကိုတို့ဒီ comic ဆိုတဲ့ three ကျတော့သူတို့လိုချင်တဲ့ pose ရအောင်လို့ဒီ 3D model ကိုလို့တို့ပုံစံပြောင်းပြီးတော့လုပ်ကြရရှိသလိုတချို့ကျတော့ဘာလုပ်လဲဆိုတော့ဒီ banner မှာရှိနေတဲ့ဟာတွေကပဲ post လို့ရေးထားတာလေးတွေ့လိမ့်မယ်။နောက်အဲ့ post ကိုကိုယူလိုက်တယ်။ယူလိုက်တဲ့ခါကျလို့ရှင်သူ့မှာလည်းအချွန်လေးပါတယ်။နှိပ်လိုက်။နှိပ်လိုက်တဲ့ခါကျလို့ရှင် entire body ရဲ့ hand ရယ်ဆိုပြီးတော့ရှိတယ်။လက်တွေကိုဘယ်လိုပုံစံပေးမှလဲ။ body ရဲ့ post ကိုဘယ်လိုပေးမှလဲပေါ့နော်။အခုလောလောဆယ်တော့အခုဒီမှာရှိနေတဲ့ post ထဲမှာအခုဒီ piece of cosrae ဟာလေးယူလိုက်တယ်နော် piece of cosrae ဟာဖြည့်ပြီးတော့ကိုဆွဲလာတယ်အဲဒီဘက်ကိုကိုလှုပ်ပေးလိုက်တယ်ဒါဆိုလို့ရှိရင်အဲ့လိုပုံစံမျိုးလေးဘောလုံးကန်တဲ့ပုံစံပေါ့နော်ဒါမဲ့ဒါကိုဘောလုံးကန်တယ်လို့လည်းသုံးလို့ရတယ်လို့တခြားသောကိုစိတ်ထဲရှိတဲ့ပုံစံသုံးလို့ရတယ်ဆိုတော့တခါတရံကျလို့ရှိရင်ကိုကပုံဆွဲတာရှိတယ်ပုံဆွဲတာတကယ်အရန်ခက်ခဲတဲ့နေရာမှာပါပါတယ်ဒါမဲ့တချို့ကျတော့အချိန်မယူနိုင်တော့ပုံဆွဲတာမလေးချင်နိုင်တော့အနတမီတွေပါတယ်အဲ့လိုမျိုးတွေဆိုလို့ရှိရင်တော့ဒါဒီတိတ်ကောင်းတဲ့ hand တစ်ခုပါပဲသိလားဟိုကိုကအချိန်မကုန်တော့ဘူးပေါ့နော်တချို့တွေဆိုလို့ရှိရင်လည်းဒီတိုင်းပါပဲတချို့တွေပုံဆွဲတဲ့တည်းတော့ပဲမဲ့လေဒီရဟန်နေကိုတို့လည်းတစ်ခါတည်းကြာလို့ရှိရင်အရန်အချိန်မရတော့ဘူးဆိုလို့ရှိရင်ဒီတွေကဟန်နေယူပြီးတော့ဆွဲရတာရှိတယ်အခုဆိုအခုဒီမှာဒါလေးလောလောဆယ်အကြံဖြစ်ပေါ့နော်ဒီလိုပုံစံနဲ့ယူလိုက်တယ်ယူရပြီဆိုလို့ရှိရင်ဒီမှာပါနေတဲ့ဒီ line တွေကကြာတော့ဟိုကိုတို့ချိန်ဆလို့ရအောင်လုပ်တာပေါ့ဒီလားဒီမှာဆို facial line တွေပါမယ်ဂိမ်းမြန်အင်ကြီးတွေပါရဝတ်တယ်ဆိုလို့ရှိရင်ဒီ line တွေကိုအချိန်ခံပြီးပုံဆွဲလို့ရတယ်အဲဒီအထိရောက်လာတာမှပဲကိုကဆွဲလို့မတတ်သေးဘူးဆိုလို့ရှိရင်ပြီးနောက်မှာဘာတွေပါသေးလဲဆိုတော့အခုအမြဲတမ်းကြည့်နေကြ property ဆိုတဲ့ panel နဲ့ပါတယ်အဲ့ property ဆဲမှာဘာတွေပါလဲဆိုရင် light source ဆိုတဲ့ဟာလေးပါတယ်တချို့ကကျတော့ပုံတော့ဆွဲနိုင်မှာရဲ့ဒါပေမဲ့အလင်းမောင်ချိန်တဲ့ခါကျလို့ရှိရင်ဒုက္ခရောက်ရရှိရလေအဲ့တိုင်ပဲဒီမှာ light source ကို on လိုက်တယ် on လိုက်တဲ့ဆိုချိန်ကြလို့ရှိရင်ဒီမှာအလင်းအမောင်တွေကိုကိုယ်ချိန်စားတတ်တာပေါ့နော်အနေငယ်တော့ဘယ်နေရာမှာရေးချမလဲဘယ်နေရာမှာအလင်းဖြစ်မလဲဆိုတဲ့ကိစ္စတွေရှိသလိုအဲ့ light source ရဲ့ဘေးနားမှာပဲအပေါင်းလက္ခဏာလေးပါတယ်အဲ့မှာကျတော့ပါလဲဆိုတော့ကိုယ့်ရဲ့ character ကိုဒီဘက်ကနေအလင်းမချခြင်းဘူးဒီဘက်ချမ်းကနေအလင်းချခြင်းတယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ light source ကိုယူချက်လို့ရတယ်ကွာယူချက်ဘဝကြီးဆိုတော့ကိုကဒီပုံစံကြိုက်ပြီပေါ့နော်ပုံဆွဲတော့မယ်ဆိုလို့ရှိရင်ဘာလုပ်ရလဲဆိုတော့အရင်ဦးဆုံးတော့ပုံရိပ်ရဲ့ opacity ကို short ပေးရတယ်ဒါမှသာလေကိုပုံဆွဲတဲ့ခါကျလို့ရှိရင်ဒါကြီးကတူတူတည်းတည်းမြင်မနေပါလေအဲ့တော့ကိုကဒီမှာ opacity short လိုက်တယ် and short ဘဝကြီးဆိုလို့ရှိရင် layer ကို lock ချအောင်လဲခြားပေါ့နော်အပြီးတော့ကိုဒီမှာ new layer ခေါ်ပြီးတော့ကိုယ်တို့တုံးနေတဲ့ tools ပေါ့နော်အကိုကတော့ဒီ dance water color brush ပဲတုံးနေအဲ့မှာကိုလိုချင်တဲ့ပုံစံလေးကောက်တာပေါ့နော် character ပဲဖြစ်ဖြစ်ဟိုတကုတ်ကူ super hero ပဲဖြစ်ဖြစ် villain ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပုံစံမျိုးကြီးဆွဲတယ်ဆိုတော့အဲ့လားအရန်မိုက်တဲ့ဟာတကုတ်ပါပုံဆွဲရတဲ့တွေဆိုလို့ရှိရင်လည်းဒီကနေတဆင့်ပေါ့နော်လေ့ကျင့်လို့ရတယ်အချိန်ပြည့်တော့ဒါကြီးကိုတုံးနေပို့တော့မလိုဘူးပေါ့ကိုတစ်ခါတည်းကြာလို့ရှိရင်မအားတဲ့အချိန်နေဒီ body pose တွေမကောက်တတ်တော့တဲ့အချိန်နေဆိုလို့ရှိရင်ဒီ function လေးသုံးပြီးတော့အလုပ်လုပ်ရတာသိစိတ်ချမ်းသာမှုကောင်းပါတယ်။ဥပမာဒီမှာဆိုကိုဒီမှာနော်ဒီလိုမျိုးလေးနေနေငယ်ဆွဲလိုက်ပါမယ်ဒီလိုပဲ
နောက်ပြီးသားဒီလိုမျိုးပိတ်ကြည့်လို့ရတယ်ဆိုတော့အဲ့လိုပုံစံလေးလုပ်လို့ရတယ်ဒီတော့နိုင်ငံတကာမှာလည်းဒီတိုင်းပဲဟိုတချို့ comic ဆိုရတဲ့သူတွေဆိုလို့ရှိရင် binary အများကြီးခွဲတယ်သူတို့ရဲ့ပုံစံလေးကိုဟိုဒီလိုပုံစံလေးပေးတယ်ပြီးတော့အရေးလင်းမောင်းနေချပြီးတော့လောက်တာမျိုးတွေရှိတယ်အဲ့တော့ကိုကရန်ကလည်းအဲ့လိုပုံစံမျိုးသုံးလို့ရတယ်အဲဒီပြင်ကိုအရန်မိုက်တာတခုကဘာပါသေးလဲဆိုတော့လေဒီ grid တွေရော line မကြည့်နေပါဘောနော်ဒီအောက်မှာရှိနေတဲ့ဒီ horizontal line ကြီးတွေအဲ့လိုက်တွေတွားပြီးကြည့်နေကြမလို့မကြည့်ချင်ဆိုလို့ရှိရင်ဒီမှာဒီဟာလေးကိုပိတ်ထားလို့ရတယ်နော်လာလေကီတာဝါဒါရီကတက်တက်အခုပြောပြပါအောင်အခုဒီပုံစံကြီးကွာတည်လားဒီပုံစံကြီးရလာတဲ့ခါကျလို့ရှိရင်ကိုကပုံမှန်အခုတို့ဒီမှာယူနေကြ tools လေးရှိရလीဆလတ်လေးရောဆလတ်လောက်တယ်ဆိုရဲဟာရဲ့အပေါ်မှာဘာပါလဲဆိုတော့ object ဆိုရဲဟာလေးပါတယ်အဲ့ object ကဘာလောက်တာလဲဆိုရင်ဒီပုံကြီးကိုကိုကအခုဒီမှာ opacity လေးပြန်နေပြီလေပါမြင်အောင် light source ကိုခဏပိတ်ထားလိုက်မယ်နော်ဒီပုံကြီးကိုမြင်ရတဲ့ခါကျလို့ရှိရင်အခုတို့ဒီကိုယ်ဆိုရဲ character ဒီလို character မျိုးမလို့ကျင်ကွာဒီလားဟိုနည်းနည်းလေးပိန်တာတွေဝါတာတွေဖောင်းတာတွေပြားတာတွေလှုပ်ရှင်တယ်အဲ့လိုမျိုးဆိုလို့ရှိရင်ဒီမှာပါလဲဆိုတော့ဒီအောက်ကပါမှာဒီ icon လေးကတိတ်မိုက်ပါတယ်အခုဒီမှာနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်ပါပါလဲဆိုတော့သူကအဲ့လို slim လို့ kit တို့ overweight တို့ sensual တို့ပါတယ်အကယ်လို့များကွာ overweight ကိုသွားလိုက်တယ်ဆိုလို့ရှိရင်เนาะအခုဒီမှာoverweight ဘက်ကိုသွားလိုက်တယ်ဆိုလို့ရှိရင်တက်ကောင်းသည်ဘဝကြီးဖြစ်သွားတယ်သူလားကြိုင်တယ်ကြည်ဖြစ်သွားတယ်အဲကဲလို့များကိုဒီကလေးဘက်သွားတယ်ဗောနော်ဒီလိုကလေးပုံစံလေးဖြစ်ရှင်တယ်ဆိုလို့ရှိရင်ကလေးဘက်ကိုဆွဲသွားလိုက်တယ်ဒါဆိုကလေးပုံစံအချိုးစစ်လေးရတယ်ဒါပေမဲ့အဲ့ကလေးပုံစံအချိုးစစ်ကလည်းကိုနှစ်သက်တဲ့ပုံစံမျိုးမဖြစ်သေးဘူးဆိုလို့ရှိရင်ဘာလို့လို့ရလဲဆိုတော့ကိုဒီမှာ kit ကိုသွားတယ်ပြီးတော့လို့ရှိရင်ဘေးနာ adjustment မှာအောက်ကိုဆွဲချလိုက်တယ်ဆိုတော့ဒါဆိုလို့ရှိရင်တကယ်လုံးဝကလေးပုံစံလေးပြင်းနေတယ်ဆိုတဲ့ပုံစံမျိုးလေးရတယ်ပြီးတော့တခါတည်းကျလို့ရှိရင် grade ဒီလို seasonal artwork တွေဆွဲရတာရှိတယ်ဥပမာမျိုးသားနေတို့လွတ်လပ်ရေးနေတို့เนาะတရင်ကျွတ်တို့ပါတော့ဆိုလို့ရှိရင်လေအဲတချို့တွေကပုံတော့ဆွဲတတ်တယ်ဒါပေမဲ့အဲ့လို post လေးတွေမြင်မှဆွဲတတ်ကြတဲ့သူတွေရှိတယ်လေတချို့ကျတော့လည်းဒီအင်းကဟိုကိုယ့်ရဲ့အတိမိတ်ဆွေတွေကိုအကူညီတောင်းပြီးတော့တက်ပုံရပြီးဆွဲရရှိတယ်အခုဒီမှာဆိုလို့ရှိရင်ကိုလိုချင်တဲ့ post ကိုနှစ်သက်တဲ့ post ကိုဒီဘက်က drag and drop ဆွဲပြီးတော့အဲ့ပုံမှာထပ်ပြီးတော့ဆွဲလို့ရတယ်မျိုးအများကြီးလုပ်လို့ရတာပေါ့နော်ဒါကတော့အခုမှစပြီးလေ့ကျင့်နေတဲ့တွေအတွက်ကတော့ဒီလို step မျိုးလေးနဲ့သွားတာကောင်းပါတယ်တချို့ဆိုလို့ရှိရင်အဲ့လို body pose တွေကိုစောင်းတွေဝယ်ပြီးတော့လိလာရတဲ့တွေလည်းရှိတယ်နောက်ဒီမှာဆိုလို့ရှိရင်စောင်းဝယ်ကြမှာတော့ဒီကနေတခါတန်းဆွဲလိုက်လို့ရတယ်တချို့ကျတော့လည်းအယုတ်ကလေးတွေဝယ်တာရှိတယ် body count တော့ပါတော့နော်အဲ့လိုမျိုးတွေမလိုတော့ဘူးနဲ့ကိုကလုပ်လို့ရနေအောင်အခုဆိုကိုဒီမှာကိုကဒီမှာဒီ leg လေးကိုဖိပြီးတော့ဒီ leg ကိုအရှိထုံမှဆိုလဲထုတ်လို့ရတယ်ဒီလက်ကိုပေးကမှာဆိုလက်ကားလို့ရတယ်ဒီကောင်းဆိုလို့ရှိရင်ကောင်းအောင်ဖြည့်ပြီးတော့ဒီလိုမျိုးလုပ်လို့လည်းရတယ်ပြီးသွားလို့ရှိရင် light source ကိုယူပေါ့နော်ကိုနှစ်သက်တဲ့ပုံစံမျိုးနောက်ဆုံး idea မရှိတော့ဘူးဆိုတော့ဒီဘက်ကနေယူပြီးတော့ဆွဲလို့ရတယ်လေအများကြီးပဲဒီမှာ hand ကကျတော့လက်တိဆုံနေမချိုက်ဘူးဆိုလို့ရှိရင်ဒီ hand မှာယူမယ်လက်ဖြန့်နေတဲ့ဟာကိုယူပြီးတော့ဒီလက်မှာကိုတို့ဖြည့်ပြီးတော့ချပေးလိုက်လို့ရှိရင်အဲ့ဒီလက်ကလည်းလက်ဖြန့်နေဆိုတဲ့ပုံစံမျိုးဖြစ်တယ်နော်ဆိုတော့ဒါကြီးကတော့အရင်မိုက်တဲ့ function တစ်ခုလို့တော့ကိုကတော့ယူဆပါတယ်တော်တော်များများလည်းခြိုက်ချင်ပါပါအဲတက်ဘလက်ရှိတဲ့ user တွေအတွက်ကတော့တကယ်ရွှေ့ပါပါเนาะပြီးတော့တချို့တခါရဲ set up လုပ်ပြီးသား character တွေရှိတယ်သူကကျွန်တော်ဒီလို school girl တွေရဲ့ school boy လေးတွေရဲ့အခုကမှအခု school boy လေးကိုကိုယူလိုက်တယ် drag and drop လုပ်တယ်ဒီဘက်ကเนาะဒီမှာဆိုလို့ရှိရင်သူကတခါရဲ့ဖန်တီးပြီးသား 3D character ဖြစ်တယ်အဲ့တော့အင်ဂျီအတွန်းခေါက်တွေဘာတွေရဆက်ပါပြီးသားဆိုတော့ဟိုဒီပုံမှာပဲကိုနှစ်သက်တလို့ပြန်လည်ပြင်ဆင်ပြီးဆွဲလို့ရတယ်ဒါပေမဲ့တခုအကြံပေးလို့ရာမိမိရဲ့မိမိဆက်ရဲ့ performance ပုံမှာလည်းမူတည်ပါသေးတယ်နောက်တစ်ခုကျတော့လည်းဒီ clip studio paint ရဲ့version ပုံမှာလည်းမူတည်သေးတယ်เนาะတချို့ version တွေမှာဒီ function မပါသလိုတချို့ version တွေမှာကျတော့ဒီ body type တွေရဲ့function တွေကအခုမြင်နေရတာထက်တောင်ပိုကောင်းတဲ့ function တွေပါပါသေးတယ်အခုလောလောဆယ်အကိုသုံးနေ clip studio ဒီ 1.5 ပေါ့เนาะ EX version ကိုသုံးနေတာဒီတော့ဟို software ရဲ့version ပေါ်မှာ mode ပြီးတော့လဲနည်းနည်းလေးကွာဟတာကြီးလည်းရှိရင်လည်းရှိပါလိမ့်မယ်เนาะတချို့ပါတယ်ဆိုတော့အစမ်းကြည့်ပါကွန်ပျူတာကိုလည်းနည်းနည်းလေးတတိတော့ထားပါเนาะကိုယ့်ရဲ့ set ရဲ့ performance ကကိုအတည်ဆုံးဖြစ်မှာပါအဲ့တော့အလားတူစမ်းကြည့်ရင်လည်းဟို post လေးလေးလာလို့ရတယ်တချို့ကျတော့လည်း tablet မရှိဘူး tablet မရှိဘူးဆိုလို့ရှိရင်လည်းကိုတို့တွေဒီမှာ post တွေကိုရုပ်တွေပါတယ်ဝယ်စရာမလိုတော့ဒီမှာကြည့်ပြီးတော့တခါတည်းဒီ paper ပေါ်မှာဆွဲလို့ရတဲ့ဟာမျိုးလေးလည်းလုပ်လို့ရပါတယ်အဲ့တော့ဒီနေ့ဒီ lesson လေးကလည်းအထောက်အကူအများကြီးဖြစ်စေမယ်လို့ယူဆပါရစေ။အားလုံးကျေးဇူးအများကြီးတင်ပါတယ်။